ဒီနေ့ကျွန်တော်တို့ရဲ့ဖုတ်ဖဲရဲ့ဒါကန်ပိန်းကနေပြီးရွေးချယ်လိုက်တဲ့နံပါတ်လေးနှစ်ယောက်ကတော့ကျွန်တော်ရဲ့ဘေးမှာရောက်ရှိနေပြီ ဒါမှမဟုတ်ပြာကျွန်တော်တော့ဝယ်မပြောရတယ်ဖီးသွားနေတဲ့အချိန်မှာကွန်တန့်တင်ရွေးလိုက်ဝင်းဒီတက် တဟိုးရင်းတဲ့ကျွန်တော်တို့တည်တယ်တကယ်ချင်းဟဲ့ကဲတကယ်ချင်းဟိုးဘာလဲဒါမဲ့ဘွားတည်ရမွန်းဒီတိုင်းကိုပေါအောင်ရွေးတယ်ဘွားကွန်တန့်လည်းလို့ဒီတော့မဲ့ဆိုတော့ဒါတော့သူ့ကံပဲမလေးရဲ့နာမည်လေးမိတ်ဆက်ပေးပါဦးဒီလိုနေပါဘုရားဟောပြတော့ကုန်းစားလိုက်တော့ဝင်းသားပါဘောဒီဘက်တော့ဒါကျွန်တော်တကယ်ချင်းဝင်းဒီတန့်ပါနော်နောက်လည်းပေါလို့ရတယ်ဝင်းသားပါဒါမှသိပေါင်တန်ပေါင်းအပွဲ
တော့ဒါထပ်လာဖို့ပဲကျွန်တော်တို့ကဒီတိုင်းကွာလက်နဲ့ဆွဲလိုက်မယ် main main လေးကြောင့်ဒါတို့ကလက်သေးအရှိပိုင်းထားတဲ့အတွက်ဒါလက်ရည်လေးနဲ့ဆွဲလက်ရည်လေးနဲ့ဆားပါနော်ကဲဒါချီရဆွဲလို့ဟိုကရိုက်ရိုက်ကျွန်တော်အားမသာဘူးမဟုတ်ပါဘူးလက်မပဲလေးတွေရောအာလူးလေးတွေအာလူးလေးတွေတော့ပြောပြီးပြန်ဟိုတွေ့ရတယ်ဟုတ်တော့နော်တော်တော်သားလို့ကောင်းတော့ရောနံပါတ်လေးစားဟိုနဲ့ကျွန်တော်တရားတော့ပါမင်းတို့ခုတောင်းလာယူထဲမှာဝင်းကြီးရဲ့သမူကကျွန်တော်မှာတော့ဂျယ်လီမှာအဝါစားလာစားပဲဝင်းကြီးသမူကအတဲလူစားတဲ့စသူကမကောင်းတာလူပြည့်ပဲတော်တော်မိုက်တယ်ဗျာဒါဒီမောင်နားမှာကွာဒီတံဘောကတော့သူတို့အာလက်တွေမှာဆိုရင်ကွာသူတို့မိသားစုကိုညီမလေးကိုရှင်းပြတယ်ဓာတ်စုထမင်းဝိုင်းနေလောကစားပွဲတောက်ပွဲကြီးထဲမှာအဲ့လိုလက်ရည်တပြင်းနဲ့စားတဲ့အချိန်မှာစားတာဆိုတော့တောက်စားရမယ်ပေါ့လေနေအောင်လေအဲ့ကွန်တန်တင်ကွာငါရှိရင်ငါပြန်ရွေးခိုင်းနေပြောပြနော်ပြောပြတော့ခိုင်းလို့ခွေရအစားရင်လည်းခုမှစားဖို့တပတ်တော့ကောင်းဝင်နေရတော့ဒါဟိုးရင်နေကဒါအကိုအတိပီးသားညီမလေးရောဒါကိုကြီးစားပဲကြီးကိုသိလို့ share တာဟုတ်တယ်မလားဟုတ်တယ်မလားဟုတ်တယ်မလားစိတ်ပေါင်ပြီစိတ်ပေါင်စိတ်ပေါင်မင်းနော်ဟောစိတ်ဒီညနေကြီးရစိတ်ပေါင်ပေါ့စိတ်ပေါင်ပဲကွာဘာလို့မသိဘူးကျွန်တော်တော့သိတယ်အဲစိတ်တူပေါ့တူတူပဲလေမြင်လိုက်တယ်ခုကအကုန်နေရာတူတူစားညောင်ပါကြောင်ချင်လကားစားမယ်လေမိမ။အမှန်နာပဲလား။အနည်းဆုံးတော့ငါနင်တို့စပိုးလောက်တယ်ဆိုတော့နင်တို့သိနေတယ်လား။အဲ့တော့ဝါလာ။ဒါဆိုမယ်လေအနည်းလောဝါမရဘူး။ဒါလေးညာဖြစ်နေတယ်။ဟဲ့ဟုတ်တယ်။တော့ကောင်း။ဟိုက तू စိတ်ပေါင်းဆိုလဲမှာကြည့်ပါလား။ကိုကြည့်သားလက်တွေကိုကြည့်။ကိုကြည့်ပဲညီမရေ။မာလီ sorry ပဲ။ဟောပါမယ်မ။ဟုတ်သားပါလား။ဒီကောင်းဝါပါရတော့အခုစားလိုက်နေနဲ့ဤလာလို့ရှင်ဒိငင်တကော။ဓမ္မဘောမှာစမ်းစားရတာ။ဒီရပါပြန်ပြောက်သွားတာအဲ့တော့အမင်းငါတွေကပါတော့နှစ်ယောက်တော့ခွတ်တော့နှစ်ယောက်တော့တော့မယ်လေအမင်းဟိုဟိုဘိုင်းမှာတော့မင်းငါတွေနှစ်ယောက်ခွတ်မင်းမဲတော့တာလေစီတော့မင်းငါတွေဆိုညီကိုလိုပဲသူ့ကြွေငါလည်းကြွေမရဘူးစမူလာပြောပါတယ်သူ့အကယ်ဒမီရပြီးသားသူ့အဲ့ဟို AI မှာဟာတူရလုံးဘာဘတ်စေတာဆိုမှာပါ MDR တွေလို့ခေါ်တယ်ဟမ်ဩ MDR တွေလို့ခေါ်ဩဟဲ့အဲ့ပါလေဟုတ် million dollar round တွေပါအားရောကျန်သွားရောဒါပဲဆိုတော့လုပ်ပါဦးနော် AI မှာလုပ်နေရပါနော် insurance locker ပါ insurance locker မှာ MDR တွေရရဆိုတာဒါနဲ့ဆိုလဲဆိုတော့ကံကတမ်းမှာအောက်ကပေးရတယ်ဩတော့ဒီတကဘာလုံးမှာရှိရဲလုံးဝတော်ပါတယ်ဆိုတဲ့လူတွေကိုအဲ့လိုရရဆက်မပြောလို့ရရရနောက်နေ့မှာပဲဒီ insurance ကြောင်းနော်ဟုတ်ပါတော့လုပ်ဖို့နော်အညီမလေးအကြောင်းလည်းမိတ်ဆက်ပေးပါလက်ရှိပါရေလောက်ဟုတ်အခုညီမကလော်ရာပါဟောလော်ရာအခုက corporate bank ရှေ့နေပေါ့ဟောဟောဟောလော်ရာဟောဆရာဝင်ဟောအေးနဲ့ချီရကြပါတော့နော်ငါမေးရတယ်ဟုတ်ပါပါမေးပါ Facebook မှာအေးအဲ့ဒါကပွဲသွားပြီဟုတ်ဟုတ်တယ်ဟုတ်တယ်ငါလည်းတွေ့ရဲ့ဖဲနေလည်းပြက်တယ် TikTok မှာလည်းတွေ့ရဲ့ Facebook မပြီးတော့လွားတော့လည်းလွားရတယ်ဟောเดี๋ยวยีดาไม่ใช่อ่ะดีกว่างาสิงแกกว่าสิงแกฟิตมาจองอ่ะไอ้โหลอะยองต้องมาปิดตาป่ะญาติมาเลยอ่ะสิงแกล่ะ RS เนี่ยล่ะอ๋อตัวปาลุลุไอ้อย่างงารู้2รอบตะคู่ก่อนงาว่าสิงแกหมูเลยอ่ะสิงแกมั้ยอ่ะอะมาๆแมริคแมริคก็มาสิงแกญาติมายีดาไม่ใช่คุณน่ะไม่ยังไปเลยตะเซ็งโอ้ฮะเฮ้อังโหลไอ้อังโหลไอ้ตาเจ๊ตูเนี่ยอ่ะจะมาแชนเนลเกมมาเกลาล่ะกูดีนําเบยังไม่ติดนําโหลเลยวินดีฮะအဲ့လေဘာလို့မလဲ။ဟိုငါခွန်ကျွင်းခိုင်းမှုလေမင်းကဘာလို့။ရှင်းတိုင်းမလား။ဩ။ရှင်းတော့တာ။အဲ့တော့ကလည်းကွာ။ဟာကဲ့လေ။ဟောဒီ။နင်ကခုနစားချင်လား။အဲစားချင်တာဗော။ဝင်းဒီခွန်တာလေးကိုစားပြီ။ဟဲ့ယုတ်ကယုတ်ကတော်တော်ကိုနင်တော့ကို။ဘူးလား။အဲ့မယုတ်သေးတာ။အဲ့နံပါတ်လေးကိုပြန်ခွန်လိုက်အောင်။ဩ။နော်ဒီနံပါတ်လေးကိုခွန်လိုက်။ကျွင်းရ
Facebook ပြောတာစားတယ် Facebook ပြောတာဒါတော့ခွန်ခွန်ရမှာပဲဒါမှတ်တရပါဝါဒါကျွန်တော်เนี่ยကတော့ဒါရှင်းလိုအိုင်းပါလေကျွန်တော်စားခဲ့ပြီဒါဖိတ်ထားတဲ့ဧည့်သည်တွေပေါ့အဝင်းသားတွေအဲဝင်းသားဝင်းသားဝင်းသားညောင်ဧည့်သည်မဟုတ်ဘူးဧည့်သည်မဟုတ်ဘူးမမနဲ့မမနဲ့အကုန်ကြိုက်တယ်ကွာဘယ်လိုပြောရမလဲပြောကြည့်ပါဦးကိုကြီးကိုလည်းမပြစ်ပယ်နိုင်ဘူးဒါကိုကြီးဟိုးယမောင်လေးကလည်းချွတ်ချွတ်ရွာလေးစားလို့ကောင်းပါလားမောင်လေးရောဘာဘာကြိုက်ဘာကြိုက်ဟမ်အားလေးတော့နောက်တော့မဲပါလို့လေတရားရောက်ရရမယ်ဆိုတော့သူတို့7နှစ်ခွဲချင်း7နှစ်ခွဲမှသာပေါ့ပေါ့7နှစ်ခွဲကဲကျွန်တော်တို့၄ယောက်ပေါင်းလောင်းချော်ပြီးစားသွားတဲ့ဆိုင်လေးကတော့ဒါတက်ဆန်လမ်းမပေါ်မှာတည်ရှိပြီးတော့သူကတော့အာထက9တောင်ပွေရဲ့မျက်စောင်းထိုးမှာရှိတဲ့ဖူဖဲဆိုတဲ့ဆိုင်လေးပဲဖြစ်ပါတယ်ဒီကောင်လေးကတော့ဒါစိတ်ပေါင်တန်းပေါ့ပေါ့နော်ဒီကောင်စားမယ်ဆိုရင်တော့ဒါတရက်ကြိုမှာပြီးအော်ဒါကြိုမှာပေးရတယ်ဘာလို့ဆိုတော့သူကကျွန်တော်ဒီနေ့မနက်စားမယ်ဆိုရင်ဒီမနက်မှာသူက၄နိုင်ပြန်နှက်ပြီးကြိုပေါင်းတာ6နိုင်ဒီဝင်နာလေးနှစ်ယောက်ကိုလည်းဒါဘလိုပဲဖြစ်ဖြစ်ကျွန်တော်တို့အဲ့ဒူလာစားပေးတဲ့အတွက်ကျေးဇူးတင်ပါတယ်။ကဲအဲ့တော့ကျွန်တော်တို့လိုမျိုးစားခြင်းနဲ့ဆိုလို့ရှိရင်တော့ခုနကျွန်တော်ပြောထားတဲ့ဒီ Jackson လမ်းမပေါ်အာထက9တောင်ပွင့်မျက်စောင်းထိုးမှာရှိတဲ့ခုဖဲဆိုင်လေးမှာလာရောက်3000ကျိုးအတွက်ကျွန်တော်အကောင်းဆုံး recommend ပေးခြင်းပါတယ်ဗျာ။အဲ့တော့နောက်ပတ်ဒီမှာရောကျွန်တော်ဘလို့ဆိုင်နေဘလို့စားတော့နေကိုထပ်ပြီးစားပြအောင်မလဲဆိုတော့ဆက်ပြီးတော့စောင့်မျိုးတ िश ူပေးပါအောင်အခုတော့ bye bye